တစုံတရာပျောက်ကျသွားတဲ့အခါပြန်ရှာတွေ့ဖို့နှစ်ပေါင်းဘယ်လောက်ကြာတယ်လဲတစုံတရာမကပျောက်ကျသွားခဲ့ရင်ရောဟုတ်တယ်ဒါကမုတ်တုံမျောတဲ့ကန္နာရလိုမျိုးကောင်းကင်ကိုရှာဖွေနေတဲ့တက်တလန်ဖီးနေတဲ့အကြောင်းပဲဖန်တရားထေးနေတဲ့အမာရွတ်တွေကိုတာရင်နာကြီးမှုကိုမီးမြိုက်နေတဲ့တာရဲပေါက်တွေတစိမ့်တုံချစ်ချစ်ပေါင်ကိုစုပ်ကိုင်းရင်ဓားသွားတွေကိုနမ်းရှိုက်ပြတဲ့ကျဲပွင့်တွေဖူးပွင့်ခွင့်သာပေးပါလောကရက်တစ်ခွင်လုံးချိုပြမွေးကြည့်စေရမယ်လို့ဂရီပေးနေတဲ့အောင်လာမစီယာမန်းတွေဘယ်လန်းအများဘလောက်ဝေးနိုင်မလဲဘယ်နှမ်းအများဘလောက်မြင့်နိုင်မလဲငါတို့ပြေးဝင်မယ်ငါတို့ပြန်တမ်းမယ်နှုတ်ငယ်လက်ဆက်တော်မော်ဝင်ညရတဲ့ပြာနေအောင်တွေးကြောတွေအတင်းလားခက်ရရိုင်တိမ်များကိုခြေစုံကံပြည့်ငါတို့မှဟန်စီဖလင်းနဲ့ငါတို့မှပတ်ဒရီပေါ်တာနဲ့လီယိုရဲ့ဘဲချေနေမာရဲ့ရင်ငွေးလုံထားတဲ့18နှစ်သားလာမင်းရပါနဲ့ငါတို့မှာကူဘာစီနဲ့ဘယ်ဒေနဲ့ရာဖာနဲ့ဖရန်ကီနဲ့ပကံပြေးဆိုင်ခဲ့မှုတဲ့အင်ဒီဂိုယထာဆက်ကောင်းကြီးနဲ့တိမ်လူမျိုးပါခိုက်တန်းတွေအတွက်ဖာရန်ဂါစီယာအောက်ဆီဂျင်ပိုင်နှချောင်းနဲ့လူတကာချီစရာမလိုတဲ့ကြိုးတွေဟာအခမ်းအနားဆုံးနဲ့စီဂရက်တစ်ဖွာဖွာနဲ့ဘဲရီဟာဒီတစ်ထောင်ဆောက်ရှောက်သူပေါ့ဒီလောကကိုခေါင်းအိမ်မဲ့ကြံပြီးမှဘာသာနိုးလို့ပြေးထားလာခဲ့တဲ့ကြောက်ဆိုင်ပဲရွှေကျဲကောင်းင်းရဲ့နောက်ဆုံးလက်ကျန်တိမ်ဆိုင်ကိုထုံစေးပေးအိမ်ဆန်နားယူစေခဲ့စားပြီးကျဲချခဲ့တဲ့ခစ်တဲ့ကျင်ညာစာတန်းတွေရင်ဘတ်တွေ့တဲ့တလူလူလွင်းလို့တချို့ကျွေးစုတရားတွေကပြစ္ဆုတ်ပံမှာမထင်ရှားတတ်မှန်လဲငါတို့သိခဲ့ပြီဒီလိုဟာဘောလုံးသမုတ်တရားတွေကျဲမုံနေစေလွတ်ခဲ့တာကန်အောင်နေတို့နဲ့ချိုတာသောရင်နှံများဖြန့်ခင်းတယ်လော့ဂရန်တိုင်းကိုကျွေးတဲ့နေတဲ့ဝန်ကြွားမှထမ်းမှုများထမြောက်ခဲ့အရှိန်နဲ့အဟုန်နဲ့အားနဲ့မှန်နဲ့အေးမရောက်ခင်ဖြစ်ခဲ့ပြက်လွယ်ကဘာမှာထွေးပွေထားသမျှကြွယ်ဖို့တိတ်ကိုလွယ်လွန်းရဲ့နေဗန်နေငယ်ဟာကြောချင်းကပ်ပဲအချိန်2မိနစ်သာချထားခဲ့ပါတယ်ထပ်ပြေးရပြန်ပြီလို့မငြီးတွားနိုင်တော့တဲ့အထိတစားတစားအေးကြလာတဲ့အတိတ်ရဲ့မောင်တို့တွေငဲငိုင်ဆွမ်းရစေခဲ့သောနှွေတန်ရာချင်းချင်းကာကာတရက်ချင်းတနေ့ပြီးတနေ့နာခဲ့ရပါသည်ဒါပေမဲ့ဒီတစ်ခါမှာတော့စူပွက်နေစေယူလောက်တဲ့သွေးတွေနဲ့ trauma တွေအောက်ဒူးမထောက်တဲ့ကလေးတွေစုံတရားပြောင်းချသွားတဲ့အခါနှစ်ပေါင်းဘလောက်ကြာတွင်းရအပြင်ရမှာကြောက်တရားမရှိပျောက်သွားသည့်ရာတိုင်းအတွက်မြေလန်ရှာဘာသာနာမတော်တို့ရွရင်လက်လန်းမီရဆွဲကျုံသိမ်းယူခဲ့ပြည်ရင်းဖလား3လုံးမှာကျောင်းစာမင်းဝဲရဲ့ဖြေချရေးခဲ့ဇနီးမယားသမီးသားမရှိတဲ့ကျဲပေါက်တွေအမိနဲ့အဖနဲ့ပွဲခံတယ်တွေ့လားမုတ်တုံမျောတဲ့ကန္နာရလိုမျိုးကောင်းကင်ကိုစာလောင်လုံးတဲ့ငှက်တွေမဝေးတော့ပါဘူးငါတို့အားလုံးရဲ့စူတောင်းတွေအတွက်မနှက်ဖြန်တိုင်းမှာသူတို့ကြီးနေလိမ့်မယ်ဒီနေ့ဟာပျော်ရွှင်ခြင်းရာသီတွင်အုံအစားခန္ဓာကိုယ်ညစ်တွေရဲ့ပထမနေ့ရများမုတ်တုံမျောတဲ့ကန္နာရလိုမျိုးကောင်းကင်ကိုစာလောင်နေတဲ့ငှက်တွေပြာနေအောင်တွေးကြောတွေအတင်းသာ